အဲ့ဒါကဘုရားကနေအန်ဒီဘာလို့ဆိုတာကခေါ်တဲ့ကူကတရုပ်ဆောင်လေရုပ်ဆောင်ဆိုတာကဘုရားကနားလည်ထားတာကရုပ်ဆောင်ဆိုတာကိုမဟုတ်တဲ့လူတယောက်ရဲ့အကြောင်းကိုမဟုတ်တဲ့လူတယောက်ရဲ့စိတ်ဒီနှစ်ခုကိုပေါင်းစပ်ပြီးတော့မှဇလန်းပြီးတဲ့ဇက်ကောင်စရိုက်ကိုညွန်ကြားပြတတ်တဲ့ဒီဘယ်လိုပြောမလဲဆိုတော့ဇလန်းအတိုင်းညွန်ကြားပြတတ်တဲ့ဒါရိုက်တာရဲ့အမိန့်ကိုလည်းပြောပြလို့မှဒါပြပြအောင်ပြုဆောင်ကြတယ်သူအဲ့တော့ဇလန်းလေးမှာကဘောပါအောင်ဟုတ်ဘူးဟုတ်တယ်အဲ့တော့ဇလန်းလေးမှာဘောမဟုတ်ပြန်တော့အဲ့ဇလန်းလေးရဲ့ဇက်ကောင်ကိုဘောပါအောင်ကပြပြအောင်ပြုဆောင်တယ်ပြပြအောင်ပြုမဆောင်နိုင်ဘူးဆိုရင်လေရှေ့ကပြုဆောင်အကယ်ဒမီဘောပါအောင်ဆိုပြီးဇလုံးကဖြုတ်ပြလိုက်ရောအဲ့တော့ပြုဆောင်အလုပ်ကိုပြုဆောင်နေတဲ့ပြပြအောင်လုပ်တယ်ဒီပေါ်မှာချီကျူးတဲ့လူရှိတယ်လို့ဆဲတဲ့လူလည်းရှိပါတယ်ဒါတွေကတော့ဘုရားမင်းတို့ကအရေးထူးနေတယ်။ဒါတွေဘာမှပြောစရာအကြောင်းမရှိဘူး။ဘာဖြစ်ဖြစ်သောဒီတဲ့အပိမှုအများကြီးရတယ်။ဒါကိုယ့်ရဲ့ဇနီးတွေကပြီးပြောင်းတရုပ်ဆောင်ရဲ့တရုပ်ဆောင်ကောင်းတယောက်အဖြစ်ဘုရားမင်းကတော့ချီးကျူးတယ်၊လေးတဲ့လေးစားတယ်၊သူ့အမှုပညာကိုလည်းဘုရားကစပူပြီးတော့ချစ်တယ်။အဲ့တော့ဘာလို့ဆိုတော့ဘုရားမင်းတို့ဒီခုနပြောတဲ့စကားကိုပြန်ကောက်လို့ရှိရင်တော့နုပညာဓမ္မတိုင်းဒုရီမဟုတ်တရုတ်ဆောင်တိုင်းဒီကိုကြရဇက်ကောင်ကျဲကိုပြပြင်းအောင်လုပ်မှာမပြပြင်းဘူးဆိုရင်ပြတတ်ရဲ့အားပေးမှုကိုရမှာမဟုတ်ဘူးနောက်တစ်ခုကဘာလဲဆိုတော့အာဒီကားမှာဒီဓာကြီးကဘလူကြီးမှလည်းမကြည့်ပါဘူးကွာတရုတ်ဆောင်ကမပြပြင်းလိုက်တာဆိုတော့ကားကတော့စဉ်းစားကြတော့ရေးဆိုတာမျိုးတွေလည်းဘောခံလို့ကမှရှိတယ်ဒါကြောင့်မလို့ဘောခံလို့ဒီအာဘုရားဝင်ဆိုတဲ့ဒီလိုကရက်တာပြောင်းပြန်ဇာတ်ရုပ်တွေအများကြီးပြုဆောင်ခဲ့ရတာပဲပြီးပြန်အောင်လုပ်ခဲ့တာပြီးပြန်အောင်လုပ်ခဲ့လို့လေဒါဘုရားဝင်တို့ဒီဒီဘက်ရုပ်ရှင်လောကမှာဘုရားဝင်တို့ရုပ်ရှင်အမှုပညာတက်တန်းရုပ်ရှင်တက်တန်း40နဲ့တနှစ်တိုင်ခဲ့ပြီအဲ့တော့ပြုဆောင်ဆိုပြီးမှမိမိရဲ့ကြောက်ရတာကိုပြီးပြန်အောင်ပြုဆောင်လို့ရတယ်ပတိပြုဆောင်နိုင်မှာရှိတယ်။ပြိတက်ကတော့ကြိုက်တဲ့လူရှိတယ်လို့မကြိုက်တဲ့လူလည်းရှိမှာ။ဒါတွေကတော့ဒါကတဘာဝနေရာမှာတရားတွေပါဒီပေါ်မှာဘာလို့မှမခံနိုင်ရအောင်။ဉာဏ်ပညာမှာတယောက်ကောင်းရင်ကောင်းတဲ့လူချီးကျူးဖို့ရှိပါမယ်။နော်။အဲ့တော့ပြိတက်ကဥက္ကမရဲ့ခြေစနေပေါ်မှာပြေဆောင်ပြပြင်ဖို့အတွက်ချီးကျူးကြတဲ့ပြည်သက်တွေကိုလည်းဘုရားခင်ကျေးဇူးတင်တယ်လို့ဆဲကြဆူကြကဲကြတဲ့လူတွေအပေါ်မှာလည်းဘုရားခင်တို့ကဩငါတို့အပေါ်မှာသူတို့လေးတွေနားမလည်ကြပါလားဆိုတဲ့အတိနဲ့ပဲတိခတ်ခွင့်လုပ်ပါလားချစ်တယ်ဆိုတာနဲ့တန်ရုံးစဉ်ဖြစ်သွားကြတယ်အဲ့တော့ဘုရားခင်ကအန်ဒီဝါကဟိုဘုရားခင်ကအန်ဒီဝါနဲ့စပြီးစုံနေချင်တယ်ဘောခင်ကအိမ်တော်ကြပြီးသားဖြစ်ပါအန်ဒီဝါကအပြူကြီးအဲ့တော့ဘောခင်လွတ်လပ်သွားတဲ့အချိန်မှာအန်ဒီဝါနဲ့ဆုံနေအဲ့တော့တန်ရိုးစဉ်ဖြစ်ကြတယ်ဒီပေါ်မှာတခါတည်းရန်တော့အဲ့လိုမျိုးလေးတွေပေါ့ဒါလူတယောက်ရဲ့စိတ်အာမနာလိုမရှိပါဘူးဝန်တိုမရှိပါဘူးဆိုတော့အဲ့ဒါစိတ်တွေကတော့ချိတ်ပြီးကလိကလိတော့ဖြစ်နေကြမှာဒါတော့ထုံးစံသို့တော်လည်းဒီအချိန်မျိုးမှာဒီအသက်အရွယ်မျိုးမှာဒီလိုဖြစ်เสียအကြောင်းကိုရှိတော့ဒါကြောင့်လဲဆိုတော့တယောက်နဲ့တယောက်နားလည်မှုနဲ့ပေါင်းတင်းလာကြတာအဲ18နှစ်ထဲရောက်ခဲ့ပြီ။ဒါဘောင်ကနေတရားဝင်အိမ်အောင်ပြုခဲ့တာအခုလာမဲ့ဒီကနေ8နှစ်နေဆိုတော့14နှစ်ပြည့်ပြီ။အဲတိုင်ငင်ကတွဲနေကြတာကဟိုဘယ်ပြောမလဲဒီရွယ်လေးမှရည်စားထားတယ်လို့ပြောရမယ်။ဟိုတမျိုးဖြစ်ချင်းဖြစ်လိမ့်မယ်။အဲ့တော့ကိုရီတယောက်တယောက်နဲ့တယောက်နားလည်မှုရှိခဲ့တာက3နှစ်ကျော်ခဲ့တယ်အဲ့တော့18နှစ်တိုင်နဲ့တယောက်ကြောင့်တယောက်လည်းတည်နေတာ